The topic on the top, ไอ้ตัวนี้ก็ไม่รู้ว่าอะไรสิจะมาบอกทีมทีมนี้สาวเยอะกว่า
တမားဒီပလိုမာတွေဒီပလိုမာအင်ဂျင်နီယာတွေကိုလည်းပဲ memory stick တက်လာပေးထားတယ်ဘာလဲ memory stick အဲ့တော့ stick 1ကိုကြည့်လိုက်ပါမှာ advantage rdm stick 1ATP skip RDM ATP are advanced skip out of diploma R to a DR diplomat and got engineering advanced diploma to a diplomat engineering so LO clear the way you do it you must be fine so advanced diploma to a diplomat you look at it you have ပါလိပြို့လို့လဲဆိုရင်ပုံရဲပညာပုံရဲပညာရေဖြောင့်ဝေမှု water supply တော့ brickling ဒါပါလိဆိုရင်အုပ်စီတိုင်း sporting gallery အမိုးပုံမိုးတာလေးတော့ building construction တော့အခြေခံတည်ဆောက်မှုပညာတော့ road bridge education လမ်းဖောက်ကအလားဆောင်ကရေနှောင်းတွေလာပြီးတော့အခြေခံနဲ့ပတ်သက်တဲ့ wiring အခြေခံနဲ့ပတ်သက်တဲ့လို့ wire ကျိုးတွေလာအဲ့တော့ဒါမှမဟုတ်တော့ဆက်စစ်နဲ့ပတ်သက်တဲ့ပညာပြောမှာ high quality ရေးနဲ့ပတ်သက်တဲ့ပညာတွေပါအောင်လေ။နောက်ပြောမှာစီမံခန့်ခွဲမှု management ပညာပါအောင်။နောက်ပြီးတော့ဒီလိုပို့ပြီးတော့အရှိန်ပုံပြလာတာနောက်တော့ wedding နော်အဲ့ဒီဆက်တဲ့ပညာနောက် electrical wiring ဆက်စစ်တက်စင်လာပြီးတော့ခုနကျွန်တော်တင်ပြခဲ့တဲ့ agriculture နဲ့ animal handling အဓိကဆိုင်ကူရင်းပညာတွေတော့ကခရစ်ကိုနေတဲ့ power system ခရစ်ကိုနေတဲ့ power system ကပါလို့ဗမာနိုင်ငံကတော့နေရတဲ့နိုင်ငံတော့ဟိုတခြား Norway လို့ Sweden လို့အဲ့လိုနိုင်ငံတွေကြတော့နေလို့မရှိတော့တာကိုဆိုတော့ပါတော့အုံးလို့ရအောင် Australia ကတော့နေလို့တော့မရတယ်ဒါပေမဲ့ဆိုတော့ပါတော့သိပြီးသူတို့ develop လုပ်တာသူကသူ့နိုင်ငံရဲ့ထုတ်ဟောအကြောင်းမျိုးပြင်တယ်အကြောင်းမျိုးကိုသူကလောက်ပဲလုံးကြည့်ဘာကြောင့်လဲဆိုတော့အဲ့အကြောင်းမျိုးကနိုင်ငံရောင်းငွေရဗမာနိုင်ငံအနေနဲ့ကဟိုခုဖြစ်နေတယ်ဟို power station တွေကိုဟောကို power station စောင့်နေအဲ့ဒီမှာကျွန်တော်အမြင်ရပြောရရင်ဟောအိမ်သုံးဖို့လိုတယ်ဘာသုံးဖို့လဲဘီသုံးဖို့လိုတယ်ဒီဘီလိုဘာလို့ကြီးဖို့လိုတယ်အဲ့ဒီဆိုတော့ပင်နယ်အပြားကိုခေါင်းဘောကတင်ထားလိုက်ဒါဆိုရင်အိမ်သုံးဖို့ရတယ်အဲ့လိုမျိုးနဲ့ငါကလုပ်ရတယ်ဆိုရင်ဒီ power တော့ရောရောဟို national grid ကိုယူတဲ့ power တော့ရော့ပါမယ်အဲ့ဒီလိုနဲ့အဲ့ဒီကထွက်လာတဲ့ power ကဆက်မှုစုံတွေပေးရတယ်အဲ့လိုလုပ်ဖို့အဲ့တော့တိုင်းပြည်ကဘာလို့ပို့လို့လဲဒီ solar panel တွေကိုထုတ်ဖို့လို့လဲအခုလို့တိကျတာတွင်းတော့ပြအဲ solar panel ထုတ်တဲ့စက်ရုံကိုဘာမှဒီမှာတိဆောက်နော်အဲ့ဒီမြေပညာအစားဝဲပြီးတိဆောက်ပြီးရလူပဲရတယ်အဲ့ဒီမြေပညာရတဲ့ panel ကဈေးလုံးကိုဒူလာထုတ်လို့ပြီးတော့ရေးလက်တွေလိုက်ဖွင့်နော်ဖြတ်ပြီးအဲ့မှာဆိုရင်အဲ့ဒီ data တွေထုတ်လို့ရတယ်ဟိုနေ့ကကျွန်တော်ကနေပြည်တော်ကျွန်တော်ရောက်နေတယ်အဲ့ဒီနေပြည်တော်ကျတော့ဘလို့ရှိလဲဆိုတော့အများကြီးဝဲရှိလာတယ်တွေ့ရတယ်အဲ့ဒါတော့ဆိုလက်စံဒီပါတယ်လက်စံဒီရောက်ဒီမှာ
ก็
专业的嘛，对，有专业的嘛，有个亚赛队的，亚赛队的 NBA 那里，对，专业的，那些些没去面，也来，比如比亚的，比如嘛，哎，最近我比较大的，现在的不得的比如啊，比如比如的，现在的是老，其他的呢，比较大的，中间不得的，前面的呢，不得，那是比亚，一般的是比较大的，比如嘛，现在的不得的，如果的，那比如的，就比较大的，那比如，那，就是啦。有专业的先弄个马虎嘛，再做些的花虎呗，哦，帮助人家嘛，把人弄得来，哦，还有弄得把那个烧，比如人家拿起来，哎，哪里有，哦，这些这些里拿来虎呗，往来来处理老家的嘞，哦，比如来处理老家的，哎，哪里人家拿来，我来整理，人家来把这个人家拿来，那个后面的后面，你既然来把这个，那钱来丢掉，那人家拿起来打吧，那麻烦起来打，不把我给打了，喏，哦，前面啥子比的卡嘛？压力白吧，底下也是啥？哦，电那啥嘛，对电价木嘛，哦，交那料体力要电价来估的，电吃了的多的嘞，那哎那里就画面底下也是画面，哎，那加入不了，比如说那么怕的，如果的嘞，哎那画面那个用，啊对，我们要电价呢，不得的，现在那个那个呢，不得不算就电价了，哪里要算，再不得就电价，哎喽，那库，他们啥，那是阿爸我的，真的哪一样的，真的哪一样的。人家大陆呀，对吧？生了哪一家？啥？啥比我？人家都哪一生活？